အလုံးမဲမင်္ဂလာရှိတဲ့ညချမ်းပါလို့တခင်ရှုနာမ၌မှုတ်ဆက်ပါတယ်ဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်ကျွန်တော်တို့တည့်ရပြီးတည့်ရတလပြီးတလနော်ကြွဖြတ်ခဲ့တာအခုဆိုရင်မေလဒုတိယပတ်ကိုရောက်ပြီမကြခင်မှာကျွန်တော်တို့မုတ်တုံရသည်နော်မိုးရင်းရောက်တော့မယ်အဲ့တော့တည့်ရတည့်ရကလည်းမြန်တယ်နောက်လာဆိုရင်2021ရဲ့နှစ်ဝက်ကိုကျွန်တော်တို့ရောက်ပြီပေါ့နော်ဆိုတော့တနည်းတနည်းလည်းပြန်စဉ်းစားမိတယ်ငါဘာတွေအတိတ်ပဲရှိတာဘုရားသခင်ဘုန်းတော်ထင်ရှားစီတဲ့အလုပ်တွေငါဘာတွေလုပ်ခဲ့ပြီးပြီလဲဘုရားသခင်ခိုင်းတာတွေငါဘယ်လောက်တစ္ဆာရှိရှိတာဝန်ကြီးကြီးလုပ်ဆောင်ပြီးပြီလဲလို့ကိုစမ်းစစ်တယ်တခါတည်းမှလည်းအားမရပါဘူးနော်ကိုအားမရပါဘူးဟိုလုတာကိုင်တာပဲဟုတ်လားဘုရားသခင်ခိုင်းတဲ့အတိုင်းသွားနေတာပဲဒါမဲ့လေနောက်နေ့ကြံ့ကြံ့နေသလားပါလားဘောနော်ကိုကူအားမရတဲ့ခါလေးလေးရှိပါတယ်အဲ့တော့ဟိုအဲ့ဒီကြံ့ကြံ့မှုလေးတွေကလည်းဘာကြောက်လဲဆိုတော့တချို့တော့ခက်ခဲမှုအဆင်မပြေမှုလေးတွေဘဝတက်တာမှာကြုံရဒါကြောင့်ကျွန်တော်ဘာသုံးသပ်မိလဲဆိုတော့လူတိုင်းမှာဘဝမှာလေးဆိုတာရှိတယ်ဒီ wins ပေါ့လေးတိုက်ခံရကျွန်တော်ကိုတိုက်ခတ်နေတဲ့ဟလာစီပွားရေးနဲ့ပတ်သက်တဲ့မုံတိုင်းနေလေတွေပြီးတဲ့ခါမှာအဲ့ဒီလေတွေဟာကျွန်တော်တို့ဆက်ညမပြုတဲ့လေတွေဖြစ်နိုင်တယ်အဲ့ဒီလေတွေဟာ temptation လို့ခေါ်တဲ့ကျွန်တော်တို့စုံစမ်းနှောက်ယှက်ခြင်းတွေဖြစ်နိုင်တယ်ဟလာအဲ့ဒီလေတွေဟာ conflict လို့ခေါ်တဲ့တရားနဲ့တရားအယူဆကွဲလွဲချက်တွေဖြစ်နိုင်တယ်ဒုက္ခဆင်းရဲအိမ်တော်ရေးစီပွားရေးလူမှုရေးနဲ့ပယ်တဲ့ကပြဿနာတွေဖြစ်နိုင်တယ်အဲ့တော့လေကအမြဲတမ်းတိုက်နေတဲ့အတွက်ကြောင့်ကျွန်တော်ဘဝတက်တာထဲမှာတခင်ရှုခြေဆောင်ခြင်းနေ့ရက်ထိကျွန်တော်ဖရာသခင်နဲ့ဆိုင်တဲ့သူတွေကအဲ့ဒီလေတိုက်ခြင်းကိုကျွန်တော်ခံရမှာပဲဗျမခံခြင်းလို့မရကြုံကြုံရမှာပဲဒါပေမဲ့အဲ့ဒီလိုမုံတိုင်းနေလေတွေကြားထဲမှာပဲ better life ပို့ပိုးရတလုံးကောင်းမွန်တဲ့ဘဝအတ္တတာတစ်ခုဖြစ်ဖို့ဟလားတိဆောက်ဖို့ဆိုတာကဘာလို့လဲလို့ကျွန်တော်စိတ်ထဲမှာကျွန်တော်စဉ်းစားမိနောက်ပတ်တော့မှအဖြေရှာမိအဲ့ဒါဆိုရင်မနဲ့မိုးလင်းမိုးချုပ်ကျွန်တော်တို့လောကမှာအသက်ရှင်တဲ့ခါမှာမုန်တိုင်းတွေရှိပါတယ်လေတွေရှိပါတယ်တချို့ဆိုအိမ်လမ်းကပြရမဲ့ပြဿနာရှိတယ်တချို့ဆိုကျွေးမီနဲ့ပတ်သက်တဲ့ပြဿနာကြောင့်ညမအိမ်နိုင်တာတွေရှိတယ်နော်တချို့ဆိုကျန်းမာရေးမကောင်းလို့နော်ဒီလေတွေကြောင့်တို့မှဟာလာဟိုဝေဒနာတွေခံစားပြီးအဲ့ရပုံမှာလဲနေရတဲ့သူရှိတယ်အဲ့တော့ဒီအခြေအနေအားလုံးကိုကျွန်တော်တို့က control လုပ်လို့မရကျွန်တော်ပြောမယ်နော်ကျွန်တော်ရဲ့အတ္တတွေကိုတိုက်ခတ်နေတဲ့လေတွေကိုကျွန်တော် control လုပ်လို့မရဘူးဒါပေမဲ့ကျွန်တော်ဘာလုပ်လို့ရလဲကျွန်တော်အတ္တတွေကိုဝင်လာတဲ့လေတွေဘယ်လေကိုမှကျွန်တော်ကတားလို့မရဘူး control လုပ်လို့မရဘူးဒါပေမဲ့ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ English ကမှ withstanding လို့ခေါ်ကျန်ကျန်ခံရတူရအရင်ကကိုယ်လာတိုက်တယ်ကိုယ်ကကျန်ကျန်ခံရနိုင်တယ်စီပွားရေးလေကကိုယ်လာတိုက်တယ်စီပွားရေးကြသွားတယ်လုပ်ငန်းတွေရှုံးသွားတယ်အလုပ်တွေလဆတဝက်ပဲရတယ်အလုပ်တွေပြုတ်သွားတယ်ဒါပေမဲ့အဲ့ဒီပုံမှာကြံ့ကြံ့ခံရက်တည်နိုင်တဲ့အစွမ်းတစ်ခုခရထည့်ပြီးတာသမီတွေကိုယ်စကားနားမထောင်ဘူးကိုယ့်ယောက်ျားဟလာနဲ့ကိုယ်နဲ့အဆင်မပြေဘူးเนาะဒါတွေကျွန်တော်ကြုံရတာဟုတ်အဲ့တော့အဲ့ဒီလိုလေတွေတိုက်တဲ့အခါမှာဆွမ်းဆွမ်းပြောသွားတယ်ဒီအရာကိုသင် control လုပ်ဖို့ကြိုးစားရင်မောသွားမှာပဲအဲ့ဒါကိုကျွန်တော် control လုပ်လို့မရဘူးဒါပေမဲ့အဲ့ဒီတိုက်နေတဲ့အရာပေါ်မှာငြိမ်သက်ခြင်းနဲ့ဘလို့ဖြတ်တမ်းမလဲအဲ့လိုတိုက်နေတဲ့မုံတိုင်းနေအဲ့ဒီတိုက်နေတဲ့လေတွေကြားရမှာတီတီငြိမ်ငြိမ်နဲ့ဟာလာရင့်ကျက်စွာနဲ့ဘလို့အသက်ရှင်မလဲဒါကိုကျွန်တော်စဉ်းစားကိုယ်တိုက်ခိုက်နေတဲ့လူတွေရှိတယ်ကိုယ်မကောင်းပြောနေတဲ့လူတွေရှိတယ်အဲ့ဒီလိုလေတိုက်နေတဲ့ကြားရမှာငါမယိုင်မလဲပဲနဲ့ဘလို့အသက်ရှင်သွားမလဲအဲ့ဒီလို withstanding လို့ခေါ်တဲ့ကြံ့ကြံ့ခံရက်တည်နိုင်တဲ့အသက်တာကိုတော့ဖရားသခင်ကမှားစားတယ်ဆိုတော့ကျွန်တော်ပြပြချင်းဘာကြောင့်လဲဆိုတော့တုတ်တန်ခန်းကြီး30အငယ်25မှာသူကဘာပြောလဲဆိုတော့မတရားသောသူတည်းရဲ့လွန်သွားသောလေပွေကဲ့သို့ပျောက်တတ်၏တဲ့ကောင်းနော်ဖြောက်မတ်သောသူမူကားတဲ့မြဲမြံသောတိုက်မြစ်ဖြစ်၏အရိပ္ပကဖြောက်မတ်သောသူဆိုတာကဖရားသခင်ကိုတိကျွမ်းတဲ့သခင်ယေရှုကိုတိကျွမ်းတဲ့ဖရားသခင်ရဲ့သားသမီးတွေကတော့မြဲမြံတဲ့တိုက်မြစ်တဲ့အရိပ္ပကအဲ့ဒီခရစ်တော်ဆိုတဲ့တိုက်မြစ်ပေါ်မှာတိဆောက်ထားတဲ့အတွက်ကြောင့်တဲ့ဘလောက်ပဲလေတိုက်တိုက်တဲ့သူ့တက်တာဟာမြဲမြံခိုင်ညံ့ရင်ရှိတယ်အဲ့
အဲ့ဒီနေ့ကျွန်တော်တင့်ကိုအားပေးခြင်း ਨੇ လောကရင်တရားလို့ခေါ်တဲ့လေတွေကတော့တင့်ကိုတိုက်နေမယ်ဘယ်စီးပွားရေးလေတိုက်မယ် temptation လေတိုက်မယ် conflict လေတိုက်နေမယ်ဒီအရာတွေကိုတင့် control လုပ်လို့ဖို့မကြိုးစားပါနဲ့ဖခင်သခင်ကတင့်ကြုံနေရတဲ့မုန်တိုင်းပေါ်မှာတင့်ကိုမြဲမြံခိုင်ခန့်ခြင်းကိုခရစ်တော်အဖြစ်လုပ်ပေးပါတယ်လေမယ်လို့ကျွန်တော်အားပေးခြင်းနော်ဒါကြောင့်မို့ဒီနေ့ကျွန်တော်တို့အသက်တာဟာမုန်တိုင်းတွေကြားထဲမှာကြောက်စရာအခြေအနေတွေထဲမှာပူပန်မှုတွေကြားထဲမှာမတုံမလျော့ပဲနဲ့အသက်ရှင်နိုင်မှု better life အဲ့ဒီမှာအဲ့ဒီလိုအစိုးရမှာ better life ပိုကောင်းတဲ့အသက်တာတစ်ခုကိုကျွန်တော်တို့တည်ဆောက်နိုင်မှုအတွက်ကျွန်တော်မှလိုအပ်တယ်ဆိုရင်နားလေရတယ်။ဒါကြောင့်မလို့အဖက်ခန်းကြီး6အငယ်73မှာဗာပြောလဲဆိုတော့ယခုနေ့ရဲ့ကာလတော့ဟာတဲ့ဆွေးရုပ်တွေကျနော်အယခုနေ့ရဲ့ကာလတော့ဟာဆွေးရုပ်တွေနေ့ရဲ့ကာလဖြစ်တဲ့အတွက်ကြောင့်တဲ့ဟလာဒီအပြင်ကဝင်လာတဲ့အရာကိုစီတာခံရနိုင်မိအကြောင်းတဲ့အဲ့မှာ withstanding အပြင်ကနေကျွန်တော်အသက်တာတွေကိုဝင်လာမဲ့ကျောက်ဆရာကောင်းတဲ့အရာတွေကိုကျွန်တော်စီတာခံရနိုင်မိအကြောင်းအဲ့ဒီကကျွန်တော်အထက်မှာကြံ့ကြံ့ခံယက်တီနိုင်တဲ့အနေအထားရှိလို့လေဒါဆိုဒီနေ့ဖခင်နဲ့ဆိုင်တဲ့ယုံကြည်သူတွေကဘလောက်ပဲကျောက်ဆရာကောင်းတဲ့အမှုရာတွေကျွန်တော်ဘဝမှာကြုံရကြုံရကျွန်တော်အတွင်းလူလို့ခေါ်တဲ့ဝိညာဉ်ကြီးဟာဖခင်နဲ့ဆိုင်တဲ့ငါက spiritual man ပေါ့အဲ့တော့ inside inner man ပေါ့အတွင်းလူဟာဝိညာဉ်ရမှာတန်ဆွမ်းမှုလူအတွင်းလူကဖခင်နဲ့ပတ်သက်အတွင်းထဲမှာ strong ဖြစ်နေရမှာဒါဆိုဒီနေ့ဘာလို့လူတွေကအဲ့ဒီ login တရားနဲ့အဲ့ဒီလေးတိုက်တဲ့ဓာတ်အဲ့ဒီမုန်တိုင်းတန်မှာလဲပြူသွားလဲဘာလို့မခံနိုင်လဲအဓိကအတွင်းထဲမှာဝိညာဉ်လူကအားမရှိဝိညာဉ်လူကနှုတ်ကပတ်တော်နဲ့မတည်ဆောက်ဘူးအပြင်လောကအရာတွေနဲ့ပဲသူ့အသက်တော်ကိုသူကဘေးလုတာဟာလာအပြင်မှာရှိတဲ့ဒီသူတည်တဲ့ theology တွေရှိမယ်ဒါသူတည်တဲ့ဒီဟာလာဟိုလူတွေရဲ့ skills တွေရှိမယ် intelligence တွေရှိမယ်အဲ့တော့အဲ့ဒီအရာတွေနဲ့ပဲ life ကိုသူက build လုပ်တဲ့ခါမှာနှုတ်ကပတ်တော်နဲ့အတွင်းထဲကိုမတည်ဆောက်တဲ့ခါမှာအတွင်းထဲက spiritual နဲ့ဆိုင်တဲ့ inner man ကတဖြည်းဖြည်းအားကျသွားတဲ့အခါမှာဒီ logan တရားနဲ့မုန်တိုင်းဆိုတဲ့အရာကိုသူမရက်နိုင်တော့အဲ့ဒီခါမှာစိတ်တက်ကြတယ်အဲ့ဒီခါမှာဖျောက်အပစ်တယ်ဟုတ်တလို့ကကျွန်တော် Facebook မှာသူများကြီးကချက်တွေ့ဘူးတယ်ဖျားသခင်နဲ့ကျွန်မဖျားသခင်ကို subscribe ရှိခိုးတော့ဘူးစပီလဲစုမတောင်းတော့ဘူးလေ။ဘာကြောင့်လဲဆိုရင်လေကိုရောသမီးစုတောင်းတော့နာမညာကိုရောသမီးစုတောင်းတော့အဖြေမပေးတဲ့အတွက်ကြောင့်လေ။သမီးဆက်မစုတောင်းတော့ဘူးဖခင်မရှိခိုးတော့ဘူးဆိုပြီးသူအဲ့လိုသူကရေးထားတာကျွန်တော်တွေ့တယ်။ဒါကိုကြည့်ကြည့်အပြည့်ကျွန်တော်မမြင်လဲဆိုတော့မရင်ကျက်ဘူးဆိုတော့ပေါ်လွင်တာပေါ့။နော်ဒါပေမဲ့လူတွေကိုကျွန်တော်တို့ Facebook မှာကျွန်တော်ကြည့်လိုက်တဲ့ခါမှာသူတို့ဘလောက်ရင်ကျက်တယ်လဲမရင်ကျက်ဘူးလဲဆိုတာသူတို့အရေးသားနဲ့နော်ဟိုသူတို့ရဲ့ status ကိုကျွန်တော်တို့မြင်နိုင်ပါတယ်လူတွေမြင်နိုင်ပါတယ်။တကယ်ဖခင်ကိုတည်ကျွမ်းတဲ့သူတွေကတော့ဘလောက်ပဲအခြေအနေတွေဆိုးဆိုးပါဘယ်တော့မှဟလာဖခင်သခင်ပြစ်မစရာအကြောင်းတစ်ချက်မှမရှိဘူးယောဘပြောတယ်ဟလာငါဖခင်သခင်ကိုလာပြစ်မဖို့ငါတခုမှလာမပြောနေဘူးကိုရောပြေးတယ်ကိုရောပြင်ယူသွားတယ်ဘာဖြစ်လဲတဲ့အေးဆေးပါမင်းတဲ့ပြောချင်တာကအထဲမှာကြန့်ခိုင်တန်ဇွန်းနဲ့ကြန့်ခိုင်တန်ဇွန်းနဲ့ဥညီရဲ့တခုခုထဲမှာရှိတယ်လက်ရင်ချစ်စွာသောယုံကြည်သူညီကိုမော်မတော်ဦးနော်တင်တော်ရဲ့ live stream မှာနားထောင်နေတဲ့ဖခင်သခင်ကိုချစ်သောယုံကြည်သူတွေတင်နဲ့တင့်မိသားစုတင့်သားသမီးတင့်အိမ်တော်ဘက်ရဲ့အတွင်းထဲမှာဖခင်နဲ့ပတ်သက်လာရင်ဝိညာဉ်ရေးရမှာကြံ့ခိုင်တန်ဆွမ်းတဲ့အနေအထားတစ်ခုရှိရမယ်။ဒါဆိုရင်ဒီနေ့ကျွန်တော်ပြောပြမယ်။အဲ့ဒီအတွက်နံပါတ်1ကကျွန်တော်တို့ကဘယ်နေရာမှာရှိဖို့လိုလဲဆိုတော့ကျွန်တော်တို့ကကျွန်တော်မှာဝိညာဉ်ရေးရမိသားစုဆိုတာလိုတယ်။ကျွန်ပြောရအောင်နံပါတ်1ကျွန်တော်ရဲ့အသက်တာဟာဘာနဲ့ချိတ်ဆက်ထားရလဲဆိုတော့ spiritual family လို့ခေါ်တဲ့ဝိညာဉ်ရေးရမိသားစုနဲ့ကျွန်တော်တို့အသက်တာကိုကျွန်တော်ကချိတ်ဆက်ထားရတယ်။အဲ့ဒီဝိညာဉ်ရေးရမိသားစုဆိုတာကဟာကိုယ့်ရဲ့ church မှာရှိတဲ့ကိုနဲ့အတူတူဆူတောင်းတဲ့သူတွေဖြစ်နိုင်နေကိုကိုစံစာတင်ပေးတဲ့သူတွေဖြစ်နိုင်နေနော်အဲ့တော့အဲ့ဒီလူတွေဟာပုထဝိညာဉ်ရဲ့မှာကိုယ့်ရဲ့အတ္တကိုဆူတောင်းပေးနိုင်တယ်တိဆောက်ပေးနိုင်တယ်သူတွေနဲ့ကျွန်တော်တို့ကအတ္တကိုချိတ်ဆက်ထားဒါဆိုဒီ community ထဲမှာကျွန်တော်တို့အတ္တရှိနေဖို့လိုတယ်ဒီ society ထဲမှာကျွန်တော်တို့အတ္တရှိနေဖို့လိုတယ်ဒါတော့အဲ့ဒီ community ထဲမှာအဲ့ဒီအသင်းတော်ကလူကိုဘာလို့ပေးလဲလူကို build နှုတ်ကပတ်တော်နဲ့တိဆောက်ပေးတာဒါတဒီနေ့ကျွန်တော်ကျွန်မတယောက်ချင်းစီရဲ့ဘဝအတ္တထဲမှာသင်ဟာဖယားသခင်ရဲ့ society လို့ခေါ်တဲ့ဖယားသခင်ရဲ့အဝင်အဝိုင်းယုံကြည်သူတွေရဲ့ family တွေကနေအပြင်မှာအသက်ရှင်လို့မရအောင်အပြင်မှာအသက်ရှင်တဲ့အခါမှာအပြင်မှာကြောက်စရာကောင်းတဲ့အမှုရာတွေပူများတယ်ဝိညာဉ်ရဲ့အတိုင်းဝိုင်းထဲမှာရောဟလားဝိညာဉ်ရဲ့အတိုင်းဝိုင်းထဲမှာရောကိုဘလောက်ပဲဟလားကိုဘောမှာစိတ်ပြည့်စရာတွေဂျုံဝဂျုံရကို့နောက်ွယ်နေဆူတောင်းပေးနေတဲ့အာချိုမန်တဲ့ဆူတောင်းပေးနေတဲ့သူတွေရှိတဲ့အတွက်ကြောင့်အဲ့ဒီအမှုရာကလွတ်မြောက်တာမြန်တယ်ဒါပေမဲ့ကိုယ်ဝိညာဉ်ရဲ့အတိုင်းဝိုင်းထဲမှာမရှိတဲ့ခါမှာဟလားဝိညာဉ်ရဲ့အတိုင်းဝိုင်းထဲမှာမရှိတဲ့ခါမှာသူ့အသက်တာပို့ပြီးတော့အချိန် delay ဖြစ်တယ်ပို့ကြတယ်ဆိုတာနားလေရ
အခုတော့ကျွန်တော်ဆင်ကျင်မိတယ်နော်ကျွန်တော်ညီဝိညာဉ်ရဲ့အတန်းဝိုင်းထဲမှာတကယ်ပဲဖျားသခင်ရဲ့နှုတ်ပတ်တော်လမ်းကြောင်းထဲမှာမသွားတဲ့ခါမှာပြဿနာပေါင်းမြောက်များစွာနဲ့အဲ့လားရင်ဆိုင်ကြုံတွေ့ရပြီးတော့မှဟလားဟိုတော်တော်ခေါင်းချက်ဆရာချင်းတွေကြုံရတာပေါ့ဒါပေမဲ့ကျွန်တော်ဘာပြောလဲဆိုတော့ဘာလို့ပဲဆိုးဆိုးပါဖျားသခင်ကဟလား the whole universe တကယ်ဘာလို့ကင်တွေ့ရတဲ့ဖျားဖြစ်တော်တွေဖျားခင်မတက်နိုင်တဲ့မှုတစ်စုံတစ်ခုမှမရှိဘူးဖျားခင်မတက်နိုင်တဲ့ဘာမှမရှိဘူးအဲ့ဖျားခင်မတက်နိုင်တဲ့ဘာမှမရှိဘူးဆိုတော့ကျွန်တော်နားလေရင်ဒီနေ့ကျွန်တော်ရဲ့အသက်တာဟာဒီဖျားရဲ့ community လို့ခေါ်တဲ့ဖျားသခင်ကျွန်တော်တို့ကိုထားထားတဲ့ဝိညာဉ်ကြီးရဲ့မိသားစုတွေမှာကျွန်တော်အသက်ရှင်နေရမှာပြောချင်တာကဒီဝိညာဉ်ကြီးရဲ့မဟာလာကျွန်တော်ကသူငယ်မဟုတ်ပဲနဲ့ဟလာကျွန်တော်တို့အသက်တာကိုအဲ့ဒီဒီ church ဆိုအခုဦးနော်အသင်းတော်ဆိုပါစို့ဒါယုံကြည်သူတွေနဲ့ဖွဲ့စည်းတာလားအဲ့ဒီဦးနော်အသင်းတော်ကနေကျွန်တော်ရဲ့အသက်တာကို build တည်ဆောက်ပေးတာဒါပေမဲ့ဒီနေ့ကျွန်တော်တို့ကျွန်မတယောက်ချင်းစီရဲ့အသက်တာထဲမှာကျွန်တော်တို့ကဝိညာဉ်ကြီးရဲ့နဲ့ပတ်သက်လာရင်ကျွန်တော်ကိုတိဆောက်ပေးတဲ့လူတွေရှိရမယ်။ဝိညာဉ်ရဲ့နဲ့ပတ်သက်လာရင်ကျွန်တော်တို့အသက်တာကိုပဲ့ပြင်ပေးတဲ့လမ်းပြပေးတဲ့အတိုင်းဝိုင်းထဲမှာကျွန်တော်ရှိနေရမယ်။ဒီအတိုင်းဝိုင်းထဲမှာကျွန်တော်မရှိဘူးအပြင်မှာဖြစ်သွားရဲဆိုအတိုင်းဝိုင်းအပြင်ကလူဖြစ်သွားရဲဆိုလူကအတွင်းထဲမှာမခိုင်တော့ဘူး။ဒါကျွန်တော်တော်တော်များများကျွန်တော်မြင်ဘူးတယ်။ဖခင်ကြောင့်မတက်ကျန်းသာတဲ့မလားတချို့သောသူတွေဆိုကျွန်တော်ကန်စင်နေဆိုရင်အဖေမေကဦးနှုတ်ဖခင်ကြောင့်မှလာပြီးတော့မနေ့ပိုင်းဖခင်ကြောင့်လာတက်တယ်။နော်ကျွန်တော်တို့ဆရာတွေအစုံတရားဟောတယ်တကကားနဲ့လာပို့ပြီးတယ်ပြီးလာပြန်ကြိုးတယ်ဖဲရောက်လာမတက်ဘူးကျွန်တော်အံ့ဩတယ်ဟာကျွန်တော်ပြောတယ်ဟာညီလေးပြီးအမေနဲ့ဖေကိုဖဲရောက်လာတိတ်နဲ့လာကားနဲ့လာပို့ရင်ဖဲကြောင့်တက်လိုက်ပါလားရတယ်ကိုကြီးညီလေးအစ်စင်ဖိတ်ဆိုင်နေဆောက်တယ်ဆိုတော့အဖေနဲ့အမေကတော့နှုတ်ပတ်တော်ဆန်ခဲ့တဲ့စိတ်နဲ့ဟလာဦးတော်ဖဲကြောင့်မှ Sunday မနေ့တိုင်းလာပြီးတော့မှနှုတ်ပတ်တော်မခံယူရဲ့တသားကလည်းအဖေနဲ့အမေကိုကားနဲ့နေအပတ်တိုင်းလာပို့တယ်ဒါနဲ့တဖဲကြောင့်မှမတက်ဘူးကျွန်တော်အံ့ဩတယ်ကျွန်တော်ကန်ဆယ်မော်နော်ကျွန်တော်သူ့ကိုပြောတယ်အော်လို့မင်းဟလာဘာလို့ဒီ community ထဲမှာအသက်မရှင်တာလဲဒါကြောင့်မလို့ဟလာသူတို့အသက်တာဒီလိုပြောလို့ကျွန်တော်သူ့ကိုအပြစ်ပြောတာမဟုတ်ပါဘူးနော်ဟိုစီရင်တဲ့စကားလည်းမဟုတ်ပါဘူးဒါဟိုနမူနာယူသင်ခန်းစာယူတာပါအဲ့တော့ကျွန်တော်ဘာမြင်သွားလဲဆိုတော့အော်ကျွန်တော်တို့အသက်တာထဲမှာဒါဟာသင်ခန်းစာပဲဒီဝိညာဉ်ကြီးကအတိုင်းဝိုင်းထဲမှာအပြစ်ရောက်သွားရင်မလာကျင်တော့ဘူးကိုယ်တိုင်းသမီးကြီးကြည့်ကြည့်လိုက်ဝိညာဉ်ကဖခင်တစ်ခင်နှုတ်ကပတ်တော်ချားတဲ့နေရာမှာမရှိဘူးအပြင်ကိုရောက်လာရင်လောကဘက်မှာပူချင်နေတော့လောကဘက်မှာပူချင်နေတော့လောကဘက်မှာပူပြော်သွားတယ်ဒါကြောင့်မလို့ဟောလာသုံးရောက်မှာယောဟန်ကပြောလဲဆိုတော့ဖခင်သခင်ကျင့်နေစေတဲ့အရာကဖခင်သခင်ကိုသဘောချစေတဲ့အရာကငါဤသားသမီးတို့သည်တဲ့တမန်တရား၌ကျင့်လေသည်ကိုငါကြား၍ငါနဲ့ဆိုင်တဲ့ငါသားသမီးတွေငါလူတွေဘယ်မှာကျင့်နေတာလဲရုပ်ရှင်မှာကျင့်နေတာမဟုတ်ဘယ်မှာကျင့်နေတာလဲငွေကြေးမှာကျင့်နေတာမဟုတ်ဘူးခရစ်တော်ရဲ့တမန်တော်မှာကျင်နေတာဒီနေ့မနေ့ကျမ်းစာဖတ်တော့ဟလာယူဒလူတွေဟေလတလူတွေကပညာတွေနမိတ်လက္ခဏာတွေရှာတယ်တဲ့ရှင်ပေါလုပြောတယ်ငါကတော့လောကသားတိုင်းကခရစ်တော်ကိုမှရှာတယ်တဲ့အာမင်ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာပညာရှာဖို့မလိုဘူးလို့မပြောဘူးဟလာဟိုငွေရှာဖို့မလိုဘူးလို့မပြောဒါပေမဲ့အဓိကကျွန်တော်တို့ကဒီ community မှာခရစ်တော်ဆိုတဲ့နှုတ်ကပတ်တော်ကိုကျွန်တော်အဓိကရှာရမှာအဲ့နှုတ်ကပတ်တော်ကိုတွေ့ရင်ခရစ်တော်ကိုတွေ့အရာခက်ပြီးကျွန်တော်ဘောမှာတွေ့သွားတယ်အဲ့မဒီနေ့ခရစ်တော်ကိုမတွေ့နှုတ်ကပတ်တော်ကိုမတွေ့တဲ့ခါမှာဘလောက်ပဲရှာရှာကျွန်တော်အထဲမှာ satisfied လို့ခေါ်တဲ့ကျွန်တော်တို့လူအင်စန်တာမပြည့်စုံဘူးဒါမို့ကျွန်တော်အတွင်းထဲမှာခြေနဲ့စီတာကျွန်တော်ထဲမှာအမှုပြည့်စီတာကျွန်တော်ထဲမှာအလားအစင်တည်စီတာကဘာပဲရှိလဲဖခင်သခင်ရဲ့နှုတ်ကပတ်တော်တစ်မျိုးကပဲကျွန်တော်အသက်တာကိုအမှုပြည့်စီတယ်ဒါကြောင့်မို့ဒီနေ့ပြန်ပြောပြချင်တယ်ကျွန်တော်ကျွန်မတယောက်ချင်းစီကိုယ့်ရဲ့မိသားစုကိုယ့်သားသမီးတွေဟာဒီမုံတိုင်းနေကြတဲ့မှာကြံ့ကြံ့ခံရက်တည်နိုင်ဖို့လို့ကကျွန်တော်ဒီဝိညာဉ်ကြီးကမိသားစုဝိညာဉ်ကြီးကအတိုင်းဝိုင်းနေမှာရှိရမယ်ကိုယ့်ဖခင်သခင်ကဘယ်ဝိညာဉ်ကြီးကမိသားစုတွေမှာကိုယ့်ကိုထားရပြီလေအချို့ဟိုးပခုတ်ကူလို့ပါလို့ကျွန်တော်ရောက်ဖူးတယ်ဒါပေမဲ့အဲ့ဒီမှာတို့နဲ့ပတ်သက်မဲ့သူပေါင်းပြီးသက်မဲ့သူနဲပါတယ်ဒါပေမဲ့တို့မရှိရှိတဲ့သူနဲ့တို့ဝိညာဉ်ကြီးကမှာတို့ချိန်ဆက်တယ်အခုဒီဘက်ဆိုရင်တော့ပို့ပြီးတော့ဟာလာအင်တာနက်တွေပါကျွန်တော်တို့ကပေါ်လာပြီဆိုတော့ပို့ပြီးတော့အစီအပြေသွားတာပေါ့နော်ဒီ online နေမိသားဖွဲ့လို့လေရသွားလဲဆိုတော့နားလေရအဲ့တော့ပြောပြီအဲ့နံပါတ်1ကဝိညာဉ်ရမိသားစုရှိရနံပါတ်2ကဒီလိုကျင့်ကြံခံရတည်နိုင်မှုတွေဘာလို့လဲဆိုတော့ကျွန်တော်တက်တာထဲမှာဘုရားသခင်ကျွန်တော်တင်ထားတဲ့နှုတ်ကပတ်တော်တွေတင်ထားတဲ့အရာတွေအားလုံးကိုကျွန်တော်ကလက်တွေ့ကျင့်သုံးပါမယ်အဲ့လက်တွေ့ကျင့်သုံးတဲ့အခါမှာလူဟာမုံတိုင်းလာတဲ့အခါမှာအဲ့ဒီမုံတိုင်းထဲမှာလဲတာမုံတိုင်းလာတဲ့အခါမှာအဲ့ဒီမုံတိုင်းထဲမှာပြန်ကိုချိန်ဆမှုတွေဖြစ်လာတာအဲ့ဒီမုံတိုင်းထဲမှာအချင်းချင်းကိုတယောက်တော့လက်ညှိုးထိုးစရာအကြောင်းတွေဖြစ်လာတယ်ဒါကြောင့်မို့ကျမ်းစာမှာသခင်ရှုပြောတယ်မဿဲခွန်မှာနော်24:25မှာဘာပြောလဲဆိုတော့
အဲ့ဒါအကျဉ်းတည်းရဲ့အိမ်ကားတဲ့လေတိုက်တဲ့အခါမှာတဲ့ရေတွေလာတဲ့အခါမှာတဲ့တဲဘုံမှာဆောက်တဲ့ကြောင့်မဖြစ်သွားလဲ။ညင်နေပြီးတော့လဲပြူသွားတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့အတ္တဓာတ်ကိုကျွန်တော်ဆက်နပြောတယ်။ဒီရေနဲ့လေကိုကျွန်တော်ကကွန်ထရိုးလုပ်လို့မရဘူးလေ။ဘယ်အချိန်လာမှမသိဘူးလေ။ဘယ်လိုပုံစံဝင်လာမယ်ဆိုတော့မသိဘူးလေ။ဒါပေမဲ့အဲ့ဒီဘယ်ဝင်တော့
က်လို့ခေါ်တဲ့အကြောက်ပေါ်မှာတိဆောက်သွားတယ်။အဲ့ဒီအကြောက်ပေါ်မှာတိဆောက်ရင်လေတိုက်ရင်လည်းမလဲဘူးဟလားဟိုရေနဲ့လိုက်ရင်လည်းပတ်သွားစရာအကြောင်းမရှိဘူး။အတိဘယ်ကနှုတ်ကပတ်တော်ဆိုတဲ့ကြောက်နှုတ်ကပတ်တော်ဆိုတဲ့ခရစ်တော်ယေရှုဆိုတဲ့ rock အပေါ်မှာကျွန်တော်အသက်တော်တိဆောက်အဲ့တော့သင်ရဲ့ business သင်ရဲ့ family your family ဟလားအသင်ရဲ့ the whole life ဘဝတစ်ခုလုံးအတတအားလုံးကိုအဲ့ဒီနှုတ်ပတ်တော်ပေါ်မှာပဲကျွန်တော်တက်တာကိုအခြေပြုရမှာအဲ့ဒီပေါ်မှာအခြေချရမှာတောက်ပေါ်မှာအခြေချရမှာတဲ့ကျွန်တော်စဉ်းစားတယ်အော်နေ့တိုင်းနေ့တိုင်းဟာလာကျွန်တော်ဆိုရင်ဒီဘက်မှာအခု9ရက်လုံးထွက်မနေ့အခုဆိုကျွန်တော်ဒီနေ့မနေ့သွားတယ်လက်ပတ်ညနေပြန်လာတယ်အခုညနေ online မဟုတ်ဘူးမနေ့ဖန်သွားမယ်ဒီဘက်ကသွားမယ်ဟာနေ့တိုင်းနေ့တိုင်းသွားစီသွားစီသွားစီတွေပဲဆိုတော့ဒါပေမဲ့အတတဟာကျွန်တော်စဉ်းစားပြီအော်ဒါဒီအားလုံးဘာပဲလုပ်လုပ်ပါကိုယ့်အတတကြုံရတဲ့အခြေအနေလေးရှိတာပဲဒါပေမဲ့အမြဲတမ်းကအဲ့ဒီနာခံခြင်းနဲ့နှုတ်ကပတ်တော်မှာယက်တီခြင်းကိုကျွန်တော်တို့တက်တာမှာဘာလို့ ਆ လဲ practice လုပ်ရတယ်။အော်တစ်ခုပြီးတစ်ခုဘုရားသခင်ကကိုယ့်ကိုသင်ပေးတာ။ကိုကြိုက်ကြိုက်မကြိုက်ကြိုက်ကိုကြုံညင်းမကြုံညင်းကိုကြားညင်းမကြားညင်းကိုတွေ့ခြင်းမတွေ့ခြင်းကိုနှုတ်ဆက်ခြင်းမနှုတ်ဆက်ခြင်းဟလာကိုပြောခြင်းမပြောခြင်းဒါတွေပေးတွေးပြီးတော့ကျွန်တော်တို့အသက်တော်ဘာလို့ပြီးလဲ practice လုပ်ပြီးတယ်။နော်ဒါကြောင့်ဒီနေ့ကျွန်တော်ပြောပြခြင်းနဲ့နံပါတ်1ဒီကျွန်တော်တို့ကြောက်ပေါ်မှာကျွန်တော်တို့အသက်တော်ကိုတိဆောက်ပြီးတော့ကျွန်တော်တို့ကြုံတွေ့နေရတဲ့အရာတိုင်းမှာအရာခက်တဲ့တိုင်းမှာကိုယ့်ရဲ့အတ္တတာကိုနှုတ်ကပတ်တော်နဲ့လက်ကျင့်မှာလို့ကျွန်တော်အပေးခြင်းနှုတ်ကပတ်တော်ကိုနာခံခြင်းဆိုတဲ့အရာကိုကျွန်တော်တို့အတ္တတာထဲမှာလက်ကျင့်မှာလို့ကျွန်တော်အပေးခြင်း။ဘာကြောင့်လဲဆိုတော့ကျမ်းစာမှာတစ်ချက်ဖတ်မယ်။ရှင်ရကုတ်ကနော်ရကုတ်ခန်းကြီးတအငယ်25မှာရှင်ရကုတ်ကဘာပြောလဲဆိုတော့လွတ်ချင်းနဲ့ဆက်ဆံ၍စုံလင်သောတရား၌စစ်စစ်ကြည့်ရှုတည်ကြည်တော်သူမူကားတဲ့လွတ်ချင်းနဲ့ဆက်ဆိုင်နေတဲ့အခုကျွန်တော်တို့လွတ်ချင်းရပြီလေငါသခင်ယေရှုကိုယုံကြည်လက်ခံတဲ့အတွက်ကြောင့်ကျွန်တော်ကလွတ်ချင်းရတဲ့သူတွေဖြစ်တယ်တဲ့အလွတ်ချင်းနဲ့ဆက်ဆိုင်ရတဲ့အာစုံလင်သောတရားနဲ့စစ်စစ်ကြည့်ရှုတော်သူမူကားတရားနာ၍မိတော်သူမဟုတ်တရားကိုကျင့်တော်သူဖြစ်သည်ဖြစ်မိမိကျင့်တော်အကျင့်၌မင်္ဂလာရှိတယ်အဲ့ဒီကနှုတ်ကပတ်တော်ရဲ့အသက်ရှင်တဲ့အတွက်ကြောင့်တဲ့သူ့ရဲ့အသက်တာထဲမှာမင်္ဂလာရှိတယ်နောက်ဒီနေ့ချစ်တော်တော်ယုံကြည်သူညီကိုမော်တော်မတို့အသက်တာထဲမှာသင်သည်နှုတ်ကပတ်တော်ကိုနာခံလိုက်လျှောက်တယ်နှုတ်ကပတ်တော်ပေါ်မှာယက်တည်တယ်ဖခင်ပြောရင်ဖခင်ပေးဆိုရင်ပေးလိုက်တယ်ဖခင်ချစ်ဆိုရင်ချစ်လိုက်တယ်ဖခင်ခွန့်ဆိုခွန့်လိုက်တယ်ဟလာဖခင်သခင်ကတောင်းမဆိုတောင်းမလိုက်တယ်အဲ့ဒီလိုမျိုးနှုတ်ကပတ်တော်ပေါ်မှာနာခံလိုက်လျှောက်တဲ့အသက်တာဒီတဲ့မင်္ဂလာဖြစ်ပါလေနောက်တယ်မဒီနေ့အသေးစိတ်ကအစကိုယ့်ရဲ့အသက်တာထဲမှာဖခင်သခင်ရဲ့နှုတ်ကပတ်တော်ကိုနာခံလိုက်လျှောက်တာကို practice လုပ်ပြီးကျင့်သုံးအသက်ရှင်ပါလို့ကျွန်တော်အားပေးခြင်းတယ်အဲ့ဒီလိုနှုတ်ကပတ်တော်ကိုအမြဲတမ်းနာခံခြင်းဆိုရယ် practice ကိုလုပ်လာရင်ကျွန်တော်တို့အသက်တာဘယ်တော့ပဲလေတိုက်တိုက်အဲ့ဒီမုန်တိုင်းပေါ်မှာအဲ့ဒီလေပေါ်မှာရက်လဲသွားစရာအကြောင်းမရှိဘဲနဲ့စဉ်ကြံခံရက်တည်နိုင်တယ်နော်ဒါကနံပါတ်1ချက်ဖြစ်တယ်နောက်တစ်ချက်ကနံပါတ်တတိယချက်ကဘာချက်လဲဆိုတော့ဒီလိုမုန်တိုင်းတွေတိုက်နေတဲ့အခါမှာမုန်တိုင်းကိုသွားမကြည့်ရအောင်ဟာမုန်တိုင်းဘယ်တော့ကြည့်တယ်ဟာမုန်တိုင်းကြီးအိမ်လို့ရှိတယ်အလားဟုတ်ကျွန်တော်တို့ဒီဟို discovery series တွေမှာကျွန်တော်ကြည့်နေတာဟို YouTube တွေမှာလည်းကျွန်တော်တွေ့တယ်ပင်လယ်ထဲမှာသွားတဲ့သမောတွေဟလားတရားညှောက်စရာကောင်းတာအလိုင်းတလိုင်းတလိုင်းလိုက်ဒီသမောကြီးဒီပင်လယ်ကူးသမောကြီးဟလားဟိုတန်ချိန်ပေါင်းမြောက်များစွာလွေးတယ်လေးတယ်အမြင့်ကြီးပဲပေပေါင်းများစွာမြင့်တာအာတူဒိုင်းမြုပ်သွားပြီလားလို့ထင်ရတယ်ပြန်ပေါ်လာတယ်ဗျအဲ့တော့လိုင်းတွေလိုင်းတွေလေးတွေကအင်မတန်မှကြီးမားတဲ့မုန်တိုင်းတွေကျွန်တော်တွေ့ကျွန်တော်တို့တင်မတော့မစည်းဘူးလေဒါပေမဲ့ကျွန်တော်ဒီဟို discovery တို့ YouTube တို့နဲ့ကျွန်တော်ကြည့်ဘူးတဲ့ရုပ်ရှင်တွေမှာလည်းကြည့်ဘူးတာပေါ့နော်အဲ့တော့တစ်ခါကျရင်လူကအဲ့ဒီကိုယ့်ရဲ့မုံတိုင်းကိုအာရုံစိုက်တတ်တယ်ဗျအဲ့ဒီနေ့ကျွန်တော်မိကွန်လေးမိကျင်တယ်တင်ပေါ်မှာတင်ဘာကိုအာရုံစိုက်လဲခရစ်တော်ရဲ့လဝကတိုင်းကိုအာရုံစိုက်တာလားပညာကိုအာရုံစိုက်တာလားနမိတ်လက္ခဏာကိုအာရုံစိုက်တာလားငွေကြေးကိုအာရုံစိုက်တာလားအလုတ်ပြုံးမောအာယုံစိုက်တာလားလဆာရှော့ခံရမောအာယုံစိုက်တာလားလဆာမရမောအာယုံစိုက်တာလားဘာကိုအာယုံစိုက်တာလဲ
which one better cool na er ni chu no bwa atat da le ma chu no atat da ma chu no ayun sai da ala how great god is ngai ye phaya thakin ba law chi met da le so de aya ko chu no ayun sai ya me chetana ba law chi le so de aya ko chu no ayun sai ni da mho bu chetana ba law chi le so de aya ko chu no mention lou ni da mho bu chu no bwa atat da le ma how great god is nga phaya thakin ba law nga atat da le ma chi met de aya le lou pe le so ayun sai bu tu de Worship is the secret of withstanding. Worship is the secret of withstanding. ဖျားသခင်ကိုကိုးကွယ်ခြင်းတစ်ခုတည်းကပဲလူတယောက်ရဲ့အသက်တာထဲမှာတဲ့ကြက်ခိုင်လန်စွမ်းနေလေကြက်ကြက်ခန့်ရက်တည်နိုင်နေလေအဲ့တော့ဖျားသခင်ကိုကိုးကွယ်တဲ့လူကဖျားဘယ်လောက် ဖျားကိုပဲအာယုံဆိုင်ပါဖျားကိုပဲမျက်မှောက်ပြုပါနေ့စဉ်နှုတ်ကပတ်တော်ကိုမျက်မှောက်ပြုပါကြုံနေရတဲ့ခက်ခဲမှုကြုံနေရတဲ့အစင်မပြေမှုကြုံနေရတဲ့ပြဿနာမျက်မှောက်မပြုနဲ့ဖျားသခင်ရဲ့နှုတ်ကပတ်တော်ကိုပဲအစင်မျက်မှောက်ပြုအသက်ရှင်ပါလို့ကျွန်တော်အားပေးခြင်းဟာပြီနောက်ဆုံးတစ်ချက်ကပါလဲဆိုတော့အဲ့ဒါကတော့ကျွန်တော်တို့ကမုံတိုင်းနေကြုံတဲ့ခါမှာဒီလေလာတဲ့ခါမှာကြောက်ဝက်
အဲ့ဒါကိုကျွန်တော်ကမေ့သွားတယ်ကြာတကယ်ရှိဂရုစိုက်ခြင်းကိုမေ့သွားတယ်ဒါကြောင့်မဒီနေ့ကျွန်တော်ဘဝအတက်တာထဲမှာမုံတိုင်းလာတဲ့အခါမှာအော်ရှစ်အရင်တစ်ခါပြဿနာတော့ကလေဘုရားသခင်ငါ့ကိုကွယ်ကဆောက်ရှောက်ခဲ့တာပဲဒီတစ်ခါလဲဘုရားသခင်ငါ့ကိုကွယ်ကဆောက်ရှောက်မှာပဲတပည့်တော်တွေမေ့တယ်နော်ကန်တဖက်ကိုကူးတဲ့အခါမှာဒီဂါလိလဲအိမ်မှာခဏခဏတခင်ယေရှုရဲ့နမိတ်လက်ခဏတို့မြင်ခဲ့တာဒီအိမ်မှာဟလာဒီ Tiberius လို့လည်းသူတို့ခေါ်ကြတယ်ဒီဂါလိလဲလို့လည်းခေါ်တယ်ကင်းနေတယ်လည်းခေါ်တယ်။နော်အဲ့တော့ဒီအိုင်မှာသူတို့တစ်ချိန်လုံးဖခင်ရဲ့ကောင်းမြတ်ခြင်းကိုသူတို့မြင်တာပဲ။ဒါပေမဲ့အဲ့ဒီတစ်ခါမှာဟာလာမခု6မှာသူတို့တန်းကိုကူးတဲ့အခါမှာအဲ့ဒီချက်ညအချိန်ည night time ပြ။ဆိုတော့လူတွေကြောက်တဲ့အချိန်ညဆိုရင်မှောင်ရင်လူကကြောက်ကိုကြောက်တယ်။ night time ဘယ်နေရာမှာဖြစ်တာလဲဒီအိုင်လေးမှာအိုင်လေးမှာလေးရလည်းမသိ။အဲ့တော့အဲ့မှာ insecurity လို့ခေါ်တယ်မလုံခြုံခြင်းကိုသူတို့ခံစားရတာ။ဟုတ်လားမဟုတ်လား။အဲ့တော့ကျွန်တော်ဒီကနေ့နောက်ထောင်နေတဲ့မိသားစုတွေကိုကျွန်တော်အားပေးခြင်းနဲ့သင်္ဘောအသက်တာတော့မလုံခြုံဘူးလို့ခံစားနေရတဲ့အခါတွေရှိနိုင်တယ်။ဘယ်မှာလဲနေနေဗျာ။ဟာ insecurity ဖြစ်တဲ့အသက်တာကျွန်တော်တို့ခံစားရတယ်။မလုံခြုံဘူးလို့ခံစားတဲ့အခါမျိုးတွေမှာကျွန်တော်ဒီနေ့သင်ကိုအားပေးခြင်းနဲ့ဘုရားသခင်သင်ကိုတိတ်ကြည့်ဆိုင်ပါတယ်။ဘုရားသခင်ကသင်ကနဲ့သင်ကိုလွှမ်းခြုံမှုမှာလုံခြုံစေတဲ့ဘုရားဖြစ်တဲ့အတွက်ကြောင့်အဲ့ဒီဘုရားသခင်ရဲ့မေတ္တာကိုပြန်ပြီးတော့စင်ကြင်ပါပြန်ပြီးကိုကူကို remind yourself remind myself ကိုကူအမြဲတမ်းပြန်ပြီးတတိပေးပါလို့ကျွန်တော်အားပေးခြင်းဘုရားသခင်တင့်ကို view site တယ်ဒီနေ့နားထောင်နေတဲ့သူအယောက်တိုင်းဘုရားသခင်တင်တဲ့တင့်မိသားစုကိုအင်မတန်မှ view site တဲ့ဘုရားပါလို့ကျွန်တော်အားပေးခြင်းနော်ဒါကြောင့်ဒီနေ့အဲ့ဒီလို view site တဲ့ဘုရားဖြစ်တဲ့အတွက်ကြောင့်ဒီဘလောက်ပဲကြမ်းတက်တဲ့ဘဝမုန်တိုင်းဘဝလေတွေကပြင်းထန်ပါစေတင်တဲ့တင့်မိသားစုကကြောက်ဆိုတဲ့ခရစ်တော်ပေါ်မှာရက်ထားရင်တိဆောက်ထားရင်မပြူမလဲမယိုင်မလဲပဲနဲ့တင်ကြခဲ့ရဲ့ဒီအပက်ရှင်နိုင်ပါလိမ့်မယ်လို့နှုတ်ပတ်တော်အောင်ကျွန်တော်ဝင်းကအားပေးခြင်းတကယ်မို့ဒီကနေ့ကျွန်တော်ပြန်ပြပြခြင်းနဲ့မုံတိုင်းတွေကို control လုပ်ဖို့မကြိုးစားပါနဲ့မုံတိုင်းတွေကိုသင်ဘလို့မှတားဆီးဖို့မစဉ်းစားပါနဲ့ဘလို့တင်ကြခဲ့ရဲ့တည်ပြီးတော့ဘဝအတ္တမှာ better life လို့ခေါ်တဲ့တာရွေးကောင်းတဲ့အတ္တကိုတိဆောက်ဝင်လဲပဲကိုယ့်အတ္တကိုပြင်ဆင်ပါအဲ့ဒီအတွက်နှုတ်ပတ်တော်ဆိုရယ်ခရစ်တော်ပေါ်မှာကြောက်ပေါ်မှာပဲနေ့စဉ်နာခံခြင်းကိုလက်တွေ့ကျင့်သုံးအသက်ရှင်ပါလို့နောက်ဘက်တော့ဖြစ်ဝင်ကခွန်အားပေးပါတယ်ကြားနာရဲ့ဒီကိုပေါ်မှာအရောက်တိုင်းပေါ်မှာဘုရားသခင်အသက်တဖန်တာကြီးကောင်းကြီးပေးပါစေအာမင်